ဆက်လက်ပြီးတော့ကျွန်တော်တို့စီလုံးချင်းရဲ့တခြင်းတပုတ်ဆိုတဲ့တခြင်းလေးကို group song အနေနဲ့နားဆင်ကြရမှာပဲဖြစ်ပါတယ်။စီလုံးချင်းရဲ့တခြင်းတပုတ်ပြီးတဲ့နောက်မှာကိုသူရင်အစင်သက်ပြုလုပ်ထားပြီးဖို့မေတ္တာရက်ခံပါတယ်ရှင်။အားလုံးကိုလုံးတူဆုံးမယ်ခန္ဓာမလီကဆုံးစည်းစေရအချိန်ဖို့လို့ရှိတဲ့ဌာနေစီချနေလေရှင်မပြည့်တည်တဲ့စီလိုချင်းတက်ချင်းတပုတ်ရှိနေမေရှိနေမယ်ကြောက်ကြမှာနော်ကိုညင်ညင်ရဲ့အတွက်ချင်းတော့ရှိနေမယ်ဟဲ့ဘယ်ချင်းဒီကုန်းကစီလုံးချင်းရဲ့အင်အားတစ်ချင်းလေးနဲ့စီစဉ်သွားမယ်ညညချစ်ချင်းမိတော်မောတစ်ချင်းလေးတော့ဆီဆိုလိုက်စမ်းတစ်ချင်းလေးနဲ့စီစဉ်သွားမယ်တစ်ချင်းလေးနဲ့စီစဉ်သွားမယ်ဟဲ့မိုးချညံနေတောင်ပေါ်သားတွေနဲ့မြေပြန်သားတွေမခွဲစီလုံးကြီးအတွက်ချင်းတပုတ်ရှိနေမယ်ရမညာလို့တွင်ခဲ့တဲ့မွန်တို့ရဲ့မြေရင်ကျေမှုစဖြစ်တည်တယ်လေမိညချင်းတွေနဲ့ခိုင်ခိုင်မြဲနေမယ်စီလုံးချင်းအတွက်ချင်းတပုတ်ရှိနေမယ်စီလုံးချင်းအတွက်ချင်းတပုတ်ရှိနေမယ်ဟဲ့တွေ့ချင်းဒီကုန်းများစီလုံးချင်းရဲ့အင်အားတစ်ချင်းလေးနဲ့စီစဉ်ကြမယ်ရင်ညွချစ်တွေပြီးတော့ဘဝတစ်ချင်းလေးတော့စီဆိုလိုက်စမ်းတစ်ချင်းလေးနဲ့စီစဉ်ကြမယ်နိုင်တဲ့တောင်တန်းလာမြေရခိုင်သားချင်းတို့မွေးပျော်တယ်လေမောပန်းဖြီတွင်ပင်လို့စွာရှိဖို့ရေကြံကြီးအတွက်ချင်းတို့ရှိနေမယ်တောင်တန်းလာနေရခိုင်သားတို့မွေးပျော်တယ်လေမောပန်းစွာဖြစ်တွဲခွေအင်းချမ်းစွာရှိဖို့တို့ညိတ်ချင်ချင်တချင်ဖို့ရှိနေမေတို့ညိတ်ချင်ချင်တချင်ဖို့ရှိနေမေဟေးတွေ့ချင်းဒီကုန်းများစီလုံးချင်းရဲ့အင်အားအချင်းလေးနဲ့စီစဉ်ကြမေရင်ညွချစ်တွဲပြီးတော့ဝါအချင်းလေးတို့စီဆိုလိုက်စမ်းစီစင်ကြမယ်ဒီချောင်းကပေးတဲ့ညအားကြောင့်လေဟိုစီလုံးချင်းတွားလင်းနှပြပေါ်နေဒ
Yam bo pya yin ma ya ro de ka ya ro me pye bo. Yin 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 twa chin de bo shi de me. Yin ka ya ka yin chin ma ba mo ya kai sha. Yi nyo ne de a kai ne de le mya. Pi long su ji a pye de wa shi de me.Thank you.